ထန်ကိုချစ်သူတွေအတွက်ဒရင်းကောင်းလေးတစ်ခုရှိတယ်။မှားကန်လေးကြောင့်ပေါ့ပွင့်လေးတွေကိုစုထားပြီး73စီဒါမှမဟုတ်ဒန်ကိုမီနီမတ်တွေမှာဈေးပြောင်းလို့ရပြီနော်ဒန်ကိုစီပိုင်မှာဖြစ်ဖြစ်ရင်မှားကန်နဲ့ပွင့်လေးကိုစုလိုက်ရအောင်လူမှုကွန်ရက်စာမျက်နှာမှာဟာတာရုပ်တံတွေနဲ့လူသိများခဲ့တဲ့တရုတ်ဆောင်အောင်ရဲထွေးတည်ဆုံးခဲ့တဲ့အမှုကိုအစကပြန်ပြီးစစ်ဆေးသွားမယ်လို့ရန်ကုန်အခြေပိုင်းခရိုင်တရားရုံးမှတွဲဖက်ခရိုင်တရားသူကြီးနှင့်ဦးမြင့်ဟန်ကဆုံးဖြတ်လိုက်ပါတယ်။အော်တိုဘာလ9ရက်နေ့မှာပြန်ပြီးတော့ဖမ်းဆီးထားတဲ့တန်းထွန်းအောင်ပြည်ဖြူအောင်နဲ့ကျော်စောဟန်တို့၃ဦးကိုရန်ကုန်အခြေပိုင်းခရိုင်တရားရုံးမှပထမဆုံးကြိမ်ပြန်လည်ရုံးထုတ်ခဲ့ပြီးအမှုစစ်တရားသူကြီးကအခုလိုဆုံးဖြတ်ခဲ့တာပါ။ဒီမှုမှာအရင်ကတရားလိုပြသက်သေး22ဦးတင်သွင်းထားပြီး14ဦးထိစစ်ဆေးပြီးစီးထားခဲ့ပေမဲ့အစကပြန်ပြီးစစ်ဆေးဖို့အတွက်လာမယ့်အော်တိုဘာလ16ရက်နေ့ကိုပြန်ပြီးချိန်ဆလိုက်ပါတယ်။လာမယ့်ရုံးချိန်မှာတော့တရားလိုပါဝင်တရားလိုပြသက်သေး3ဦးကိုစတင်စစ်ဆေးသွားမှာဖြစ်ပါတယ်။ဒီမှုကိုပြီးခဲ့တဲ့ဇူလိုင်လ25ရက်နေ့ကအမှုစစ်တရားသူကြီးကတသေးဆုံးစစ်ဆေးပြီးစီးမှုမရှိသေးပဲဆွဲချက်မတင်မီအမှုရုပ်သိမ်းခွင့်ပြုခဲ့တာကြောင့်စွပ်စွဲခံရသူ3ဦးပြန်လည်လွတ်မြောက်ခဲ့ပါတယ်။ဒါပေမဲ့အမှုနဲ့ပတ်သက်ပြီးဝေဖန်မှုတွေမြင့်တက်လာခဲ့တာကြောင့်တိုင်းတရားလွှတ်တော်မှာပြန်လည်စစ်ဆေးခဲ့ပါတယ်အမှုကိုပြန်လည်စစ်ဆေးနေတဲ့အချိန်မှာပဲစွပ်စွဲခံရသူတွေကိုအမှုမှလွတ်မြောက်နိုင်ဖို့အတွက်တိမ်ပေါင်း900ကျော်စုပေါင်းလက်စားခဲ့တယ်ဆိုပြီးတိုင်းဥပဒေချုပ်ဦးဟန်ထူတိုင်းဥပဒေရာရှိဦးတိန်စော်ခရိုင်ဥပဒေရာရှိဦးကိုကိုလေးဒုခရိုင်ဥပဒေရာရှိဒေါ်သက်သက်ခင်တရားသူကြီးဦးအောင်ကြီးနဲ့ရဲအုပ်ချစ်ကိုကိုတို့ကိုအဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကစက်တင်ဘာလ23ရက်နေ့မှာအမှုဖွင့်အရေးယူခဲ့တဲ့အဆင့်ထိဖြစ်ပေါ်ခဲ့ပါတယ်။လက်ရှိမှာတော့အောင်ရဲထွေးတည်ဆုံးခဲ့တဲ့အမှုမှာစူပေါင်းလက်စားမှုနဲ့ဖမ်းဆီးထားတဲ့တိုင်းဥပဒေချုပ်ဦးအန်ထူပါဝင်ရှောက်ဦးကိုရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်မှာအဂတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှ55/56နဲ့တရားစွဲဆိုထားပြီးအမှုကိုစစ်ဆေးနေပါတယ်။ကျွန်တော်တည်တင်းထောက်ရင်းနိုင်ပါ